ဟုတ်နည်းနည်းကွာသွားတာဘာဖြစ်မလဲဆိုတော့အခုနောက်ပိုင်းနေရထိုင်တဲ့ပုံစံကပို့ပြီးတော့ဟိုဟိုဆယ်လီတယောက်အနေနဲ့မဟုတ်တော့ဘဲနဲ့အပြင်လူတယောက်လို့ပို့ပြီးတော့ခံစားလာရတယ်ကိုကိုဘာဖြစ်လို့လဲဆိုတော့မင်းတို့အလုပ်တွေလည်းမရှိတော့ဘူးလေဟိုတချင်းဆိုတော့အလုပ်တွေပိုင်းမရှိအရင်တော့ကကြတော့ပို့ပြီးတော့ဆယ်လီတယောက်ဆိုတဲ့စိတ်ဝင်တယ်ဂျိုကြားဂျိုကြားဘယ်လိုပြောလဲမကြာခဏနယ်ပွဲတွေသွားရတယ်ပွဲတွေဆိုနေရတချင်းဆိုနေရကဩငါအဆိုးတော့ပါလားဆိုတဲ့စိတ်မျိုးရှိသေးတယ်ပေါ့နော်ဒီအခုဒီကာလမှာကြတော့ဟိုပွဲတွေလည်းမရှိဘူးဟိုတချင်းဆိုရတယ်လည်းခုနောက်ပိုင်းလေးမှာပြန်ဆိုရတယ်ဂျားထဲမှာလုံးဝဒီလိုမျိုးလွတ်လပ်နေရခါကျတော့ပုံမှန် normal လူတယောက်လိုမျိုးဖြစ်နေရခါကျတော့မြေ normal lifestyle နဲ့နေပြီးတော့ကိုယ့်ကိုယ် celebrity တယောက်ဆိုရလဲမေ့ရပေါ့နော်အဲအဲ့ဒါကြောင့်လည်းပါမယ်လို့ထင်ပါတယ်ပြီးတော့ပေါ့ပဲဘွားကိုဖြတ်တန်းကြတယ်ဘာဖြစ်လို့ဆိုစိတ်ထဲမှာအရန် stress တွေအရန်များတဲ့ကာလလည်းဖြစ်တယ်ဖြစ်ချင်တာတွေပြောချင်တာတွေဖြစ်ခွင့်မရတယ်ပြောခွင့်မရတယ်များလာတဲ့ခါကျတော့အဲ့ဒါယူမေ့နိုင်ဖို့တော့ကိုပေါ့နဲ့နေနိုင်ဖို့အများကြီးအရေးကြီးတာဟုတ်အဓိကကိုနေပြောအောင်နေဖို့အရေးကြီးတယ်ဆိုတဲ့ခါကျတော့မိပေါ့ပါပဲဖြတ်တန်းပြတ်တာကြောင့်လည်းပါပါမှာဟုတ်အဲ့တော့အမားကကျတော့ကိုယ့်ရဲ့ပုံစံလေးရပဲဒီကြက်လေးဟုတ်လိုမျိုးပေါ့နော်အဲ့လိုမျိုးဓာတ်လေးတွေခါလေးဟာမျိုးလေးကိုဓာတ်တိုင်းပေါ့မှာချပြရဲဆိုတော့တချို့အဲ့လိုမျိုးအမြင်မှားထင်မှားဖြစ်မောအဲ့ဆိုရင်အပြင်မျိုးတွေရောဝင်မိတာပါအဲ့လိုမျိုးတော့မဝင်မိဘူးဝင်မိဦးစားဒါဟာတာအနေနဲ့ပဲဟိုပြောစရာပြက်စီပေါ့နော်ဒါကို fan လေးလည်းဘာဖြစ်လို့ဆိုတော့ပုံမြင် fan လေးတော်တော်များများလေးအဲ့လို LGBT community ကကလေးတွေပုံများကြတယ်ဆိုတော့သူတို့ကအဲ့လိုပုံစံမျိုးပြောနေတာအမှန်တော့ကိုယ့်ရဲ့ big fan တွေပေါ့နော်ကိုယ့်ရဲ့ fan အရင်းတွေကိုစကြင်တာလည်းပါတယ်အဲ့ကြောင့်အဲကိုကြီးလိုမခေါ်သေးပါညာဆိုပြီးပုံပြီးကောက်တင်ပလိုက်တာပေါ့နော်ဆိုတော့အဲ့ဒါကြီးအပေါ်မှာဟာပုံမြထုံပွိုက်ဖြစ်သွားပြီလားပါညာဆိုရေးကြတဲ့ comment တွေလည်းအများကြီးရှိရဲဒါတွေကဟိုကိုယ်ကိုယ်တိုင်လည်း like တယောက်ချင်းစီကို like ပြအရှင်းပြစရာမလိုဘူးထင်တယ်ပေါ့နော်ဆိုတော့အားလုံးကကိုဘွားနဲ့ကို life နဲ့ကိုသွားနေကြတယ်ထုံပိုင်းဖြစ်သွားသည်ဖြစ်စေမဖြစ်သွားသည်ဖြစ်စေဒါကြီးကလူတယောက်ရဲ့ဖြစ်တည်မှုတော့အရေးကြီးတဲ့အရာမဟုတ်ဘူးပေါ့အဲ့တော့ပုံမြတော့ပုံမြဆိုတော့ခေါင်းစဉ်အောင်ပါပဲရှိနေမှာပါဟုတ်ဟုတ်အဲ့တော့ဒါကိုပိုင်းမှာလေပေါ့နော်ဒါချစ်တော့ပါမယ်ဆိုတော့တို့ friendship ကဘယ်လိုလေးအခြေခံလဲအဲဟုတ်မိချစ်နေရတော့ဘယ်လိုပြောမလဲစိတ်တူကိုယ်တူပေါ့တခါတလေအပြန်အလှန်လူချင်းကတော့တိတ်မတွေ့ဖြစ်ကြဘူးဒါပေမဲ့ဒီ online မှာတော့အများနဲ့ဟိုတယောက်အပြန်အလှန်နားလည်ကြတယ်ရှင်ဖွင့်ကြတယ်အဲ့လိုမျိုးလေးပေါ့ relationship ကတော့တယောက် open type ပေါ့နော်သူ့ရဲ့ဟို dark side တွေလည်းကိုသိတယ်ကိုရဲ့ dark side တွေလည်းသူသိတယ်အဲ့လိုမျိုးရင်ဖွင့်ဖြစ်ကြတဲ့ relationship ဟို friendship ပေါ့ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒါကိုပိုင်းနဲ့ကြတော့အမနေခင်လာတာမျိုးဟုတ်ပိုင်းနဲ့ကြတော့နည်းနည်းအရင်ကြီးတော့မရင်နေဘူးမခင်ဒါပေမဲ့ပုံမျိုးစုံပူးတာတွေရှိတယ်မြန်မြန် time တွေပေါ့နော်ဟိုပူပေါင်းပြတ်တာတော့ပိုင်းမှမေ့ချင်နေရတော့မြန်ပူရင်းနေရပေါ့ဟုတ်ဝမ်းသာပါတယ်ဘာပဲပြောဒီဟာသူဆိုလို့ရှိရင်တကယ်ကိုအချိန်ပြင်းပြင်းနဲ့ဒီအနုပညာလမ်းကြောင်းပေါ်မှာခီးသွားနေတယ်ခီးသွားတယောက်ပေါ့နော်ဆိုတော့အဲ့လိုအချိန်မျိုးမှာအချိန်တွေအလဟတလည်းမဖြစ်စေချင်ဘူးဘဝတွေအလဟတလည်းမဖြစ်စေချင်သလိုစိတ်တွေလည်းဟိုဘယ်လိုပြောမလဲစိတ်တွေလည်းအညွန့်ကြိုးတာမျိုးမဖြစ်စေချင်ဘူးခုလိုမျိုးလေးဟိုခုကတော့မအနေနဲ့ကတော့သူ့အနေနဲ့ရှိတဲ့နေရာတစ်ခုကိုသူပြန်ရောက်လာပြီလို့အမေထင်ပါတယ်ဆိုတော့အခါကျတော့ဘာပဲပြောသူတက်လည်းအများကြီးဝမ်းသာပါတယ်ဟုတ်စန္ဒလေးဆိုတော့ဒါကတော့ပုံမြင်တခြားအမြင်နေအရာပြောတာမဟုတ်ခင်ねဒါပုံမြင်ရဲ့ professional လုပ်နေတဲ့စီးပွားရေးအမြင်အရာတစ်ခုပြောမယ်ပေါ့နော်ဆိုတော့အခါကျတော့ပုံမြင်တို့ဒီဒီခေတ်ဒီကာလမှာယုံသမားယုံတတ်ကြရတယ်ပေါ့နော်ဟိုသူ့နေရာနဲ့သူပေါ့တက္ကစီသမားကတက္ကစီမောင်းမှထမင်းစားရမယ်ယုံသမားကယုံတတ်မှထမင်းစားရမယ်အဲတခြားဟိုဘယ်လိုပြောမလဲတခြားသူ့လုပ်ငန်းခွင်နဲ့သူကသူအံဝင်ခွင်ကြောင့်ဖြစ်နေတယ်ပေါ့နော်ဆိုတော့အခါကျတော့ပုံမြင်တို့ကြတော့ဒီဖြောပြေးအလုပ်လုပ်မှထမင်းစားရတယ်ဘုံမျိုးတို့အလုပ်တည် main အလုပ်ကဖြောပြေးရဲ့အလုပ်ဖြစ်တဲ့အခါကျတော့တခါလေကျတော့ဟိုအလုပ်လုပ်ရတာဘေးချက်နန်ချက်လေးတော့အများကြီးရှိတာပေါ့နော်အလုပ်မလုပ်ခဲနဲ့ okay ဒီအလုပ်ငါမလုပ်ဘူးဒီအလုပ်ကဒါဟိုလူတွေပျော်နေမှလုပ်လို့ရတယ်အလုပ်လူတွေမပျော်နေတဲ့အတွက်ငါဒီအလုပ်ကိုမလုပ်ဘူးရက်နေမှဆိုပြန်တော့လဲဘုံမျိုးတို့အဲ့လောက်ထိတောင့်ခံနိုင်တဲ့ background မရှိဘူးအင်အားမရှိဘူးပေါ့နော်ဆိုတဲ့အခါကျတော့အလုံးကသူ့အနေနဲ့သူမဖြစ်ဖြစ်တဲ့နီးနဲ့ပြန်ပြီးလဲပတ်နေရတဲ့အချိန်ကာလကြီးမှာဘုံမျိုးတို့လည်းတောင့်မခံနိုင်တဲ့အခါကျတော့အခုကိုလုံနိုင်နဲ့လုံသင့်နဲ့အတိုင်းတာလောက်လေးတော့ဘုံမျိုးပြန်လုံနေရပါတယ်ဘာလို့လဲဆိုတော့ဘုံမျိုးစောက်ဝက်နေရှိရဲနောက်ခံလူတွေရှိရဲဆိုတော့ဒါကဒီတချင်းဆိုတဲ့အလုပ်ကဘုံမျိုးတို့ရဲ့အလုပ်တစ်ခုလို့မြင်ပေးပြီးတော့အော်သူတို့လည်းသူတို့အလုပ်လေးပြန်ပြီးတော့လုံနေကြရတာပါလို့မြင်ပေးရင်တော့ဘုံမျိုးအရင်ကျေစွတ်တင်ပေးပါပါအများကြီးရှိတာပေါ့နော်ခုနပြောသလိုပဲဟိုမမတို့ကလည်းဒီလမ်းကြောင်းပေါ်ဒီအမှုပညာလမ်းကြောင်းပေါ်ရောက်လာတာကလည်းကိုယ့်ရဲ့ background ကောင်းလို့မဟုတ်ဘူးကိုယ်ကိုယ်တိုင်စူးစမ်းခဲ့လို့ကိုယ့်ကိုမြေတောင်မြောက်ပေးတဲ့ဒီမြန်မာ idol ဆိုတဲ့အစီအစဉ်ကြီးတစ်ခုရှိနေလို့ပြီးတော့ဒါလမ်းကြောင်းမှန်ပေါ်ရောက်ခဲ့ရတာဖြစ်တယ်ကို့မှာ background ကောင်းမနေတဲ့အခါကျတော့ဘုံမျိုးအများကြီးစုမိဆောင်မိလည်းမရှိဘူးရှိတာလည်းအခု3နှစ်ကျော်ပေါ့နော်
ငုတ်တုတ်ထိုင်ခဲ့ရတဲ့အချိန်မှာကုန်ပြီဘာလို့ကုန်လဲဆိုတော့ဘုမကြီးတယောက်တည်းသမားမဟုတ်ဘူးဘုမကြီးမှာဘုမကြီးကသူမိအကြီးဆုံးဖြစ်တယ်ညီမတွေရှိတယ်မိသားစုရှိတယ်ပြီးတော့ခုချိန်ဒီဘုမကြီးအိမ်ငှားနေရတယ်အိမ်ပိုင်လည်းမရှိဘူးဆိုတော့ဇရိတ်ပေါ့အဓိကတော့စားဝတ်နေရေးဆိုတဲ့ဇရိတ်ကလေးလုံးနဲ့ပဲဒါပေမဲ့အရန်ဝင်ပြီပါတယ်ဟိုကြားချင်းရင်ခြေရကြီးရဲဆိုတာလည်းရှိတယ်ဘာလို့တို့တွေကနင်တို့ပဲညီးကြတော့နင်တို့ပဲပြောကြတော့ဆိုတာတွေမျိုးတွေလည်းအများကြီးရှိတယ်အလုံးကသူ့နေရာနဲ့သူခက်ခဲထားတဲ့သူတွေကြည့်ပါပဲဟိုအောက်ခြေလူတန်းသားအောက်ခြေလူတန်းသားလျောက်ခက်ခဲကြတယ်ဟိုအမြင့်ကလူတွေကလည်းအမြင့်ကလူလျောက်ခက်ခဲကြတယ်ပေါ့အလုံးကသူ့အခက်ခဲနဲ့သူရှိတဲ့အခါကျတော့ဟိုဒီဟာကြီးကိုကြကြာကြီးတောင်းခံနိုင်မှုဆောင်မျိုးမဖြစ်နိုင်အောင်ဆိုတော့အိမ်လားကတွေကလည်းရက်မသွားဘူးကိုစားတာလည်းရက်မသွားဘူးโอเคဝတ်တာခဏထားထားလို့ရသေးတယ်နေဖို့စားဖို့အထူးခါအရေးကြီးတဲ့ကိစ္စတွေမှာမျိုးအမြင့်နဲ့ထွက်ငွေရရှိနေမျိုးသုံးနှစ်ကျော်ကျော်လုံးလုံးဘာဝင်ငွေမှမရှိပဲနေခဲ့ပြီးပြီဆိုတဲ့ခါကျတော့ရှိတဲ့ဟိုစုမိဆောင်မိရှိနေတဲ့အနည်းငယ်အနည်းအချင်းလေးရလဲကုန်ပြီပေါ့နော်ဆိုတဲ့ခါကျတော့ဒီချိန်မှာအရန်ခက်ခဲတယ်တခါလေဆိုလို့ရှိရင်ဟိုဒီ line ပေါ်မှာဒါပဲကိုယ့်ရဲ့ရှင်းရှင်းပြောရရင်တော့ဒါကိုယ့်ကိုအားကျလေးစားနေတဲ့သူတွေကအများကြီးရှိကောင်းရှိမယ်ကိုယ့်ကိုကြည့်ပြီးကိုယ့်စကားတခွန်းကြောင့်ခွန်အားဖြစ်စေတဲ့သူတွေလည်းအများကြီးရှိကောင်းရှိမယ်အဲဒါကြောင့် Facebook ပေါ်မှာဆိုလို့ရှိရင်မိစိတ်ဆင်းရဲစရာတိတ်ပြောလို့မရှိဘူးတင်လို့မရှိဘူးကိုယ့်ကိုပုတ်ပုတ်ပပပဲစိတ်ဆင်းရဲစရာတင်ကြတယ် depression ရနေတာတင်ကြတယ်ဆိုတော့ခုနပြောသလိုပဲပုံမြေစိတ်ထောပေါက်နေနဲ့တခြင်းလေးတွေတင်နေစာသားလေးတွေတင်နေအဲ့လောက်ပဲပုံမြေတင်ပြတ်တာများတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့တယောက်တည်းပဲကြိတ်ခံတာများဟိုကိုကြောင့်သူများအနောက်ရှင်းမဖြစ်စေချင်ကိုရဲ့ပူလောင်မှုသူများနဲ့ sharing မလုပ်ချင်ဘူးပေါ့နော်ဒီကာလမှာဆိုတခါလေးမိမိအဲ့လိုမျိုး depression တွေဝင်ညဘက်တွေမအိတ်ဆေးတောက်တာတော့မှတညလုံးအတွေးပေါင်းစုံနဲ့အဲ့လိုမျိုးဟာငါဘာဆက်လုပ်အောင်လဲငါမှလမ်းပြောင်းနေပြီဆိုတော့ depression မျိုးတွေခံစားခဲ့ရတဲ့ညပေါင်းတွေလည်းမနေပါဘူးဟုတ်ဟုတ်ဒီနေ့ဒီချိန်ထိပေါ့နော်ဘုမီရက်တည်မှုဘုမီရဲ့ဖြစ်တည်မှုအားလုံးကိုလက်ခံယုံကြည်ပြီးတော့ဆက်ပြီးအားပေးနေကြတဲ့ပရိသတ်တယောက်ချင်းတဲ့ဘုမီဒီနေ့ကနေအထူးကျေးဇူးတင်ပါတယ်အဲဒီလိုမျိုးဒီနေ့ကနေပဲဘုမီတခါတောင်းပန်နေတာဘုမီတို့လည်းဟိုတခါတလေကြလို့ရှင်ကို့မှာရွေးချယ်စရာမရှိဘူးပေါ့နော်မရှိတဲ့အခါကျတော့အဲ့ဒီရွေးချယ်စရာမရှိတဲ့အထဲကမှကို့အတွက်အဆင်ပြေမဲ့လမ်းတစ်ခုကိုရွေးပြီးတော့မျိုးရှောက်ရတယ်ပေါ့နော်ဆိုတော့ဒီအနုပညာအလုပ်တွေကိုလည်းပုံမီအနေချင်းကြံလုပ်နေရပါတယ်အဲ့တော့လည်းဒီဟာကိုပုံမီစာဝတ်နေရတဲ့အလုပ်တစ်ခုအနေနဲ့လုပ်နေရတယ်လို့ပဲပရိသတ်ကိုမြင်စေချင်ပါတယ်ဒါပေမဲ့အဲ့ဒီအပေါ်မှာဒီအနုပညာအလုပ်ကိုလုပ်နေရဆိုတဲ့အပေါ်မှာပုံမီအခွင့်အရေးယူပြီးတော့ဘယ်အရာမှတရံလုံးလုပ်မှာမဟုတ်ပါဘူးပုံမီလုပ်တဲ့အလုပ်တွေမှန်သမျှအုံးမီစစ်စစ်ရွေးချယ်တေချာပြီးမှပဲပုံမီလုပ်မှာဖြစ်ပါတယ်အဲ့တော့ကြောင့်ပရိသတ်တွေအားလုံးပုံမီကိုနားလည်လက်ခံပေးနိုင်မယ်လို့မျှော်လင့်ပါတယ်ဘဝမှာစိတ်ချမ်းသာကိုကြမှာကြပါစေအမြဲစိတ်ဆင်းရဲမှုစရာမျိုးတမုံများမရှိဘဲနဲ့ပျော်ရွှင်မှုအဆင်ပြေမှုတွေသာပရိသတ်တွေတယောက်ချင်းစီတိုင်းကိုရရှိပါစေဘုရားဆုတောင်းပါတယ်ဆိုတော့ကျေးဇူးအများကြီးတင်ပါတယ်